จมารู้ไหนแค่ของข้าวซองนี่กูเหมียวเจ้าอยู่ก็ผิดนี่มาจมาซู้เองนี่อะเป็นจ้าซื้อมาเลยแล้วสิจมารู้ตํารวจกากวยอูซีจ้องနိုင်ငံတော်ตํารวจจมารู้နိုင်ငံจีเกนี่ก็เหมียวเจ้าโยกาเนี่ยผิดนี่บีล่ะจาบีจาบีโอ้ตูรู้มายะปิยีฉากัดตาเหมียวတော့မဟုတ်ဘူးตูรู้มายะยุยีฉากัดตาเหมียวเหมียวเจ้าโยกาผิดนี่บีล่ะဆိုပြီးတော့เตยซาဟိုตันซูยาตันซูยาကျွန်တော်ก็တော့เหมียวเจ้าโยกาကိုยะခဲ့တာတနင်္ဒီပါပြီပါတော့မယ်ဟုတ်ပါဘူးเหมียวเจ้าโยกาซိုးရင်ပြတနင်္ဒီပါရှိတော့เนาะเหมียวเจ้าโยกาကိုยะနေဆိုတော့မြန်မာနိုင်ငံသားတွေတော့เหมียวเจ้าကသိမထူးကြတော့ထင်တာပါပဲ။ဘာလို့ဆိုမြောက်ကြောက်လေ။ယောဂနာမည်ရလဲအဆန်း။မြောက်ကြောက်။ကြည့်ရတော့ကျွန်တော်ဒီနေ့ဩဂတ်လ24ရက်နေ့နေ့လယ်ပိုင်းကြီးကိုနောက်ဆုံးသိရတဲ့သတင်းတွေကိုတက်နိုင်တယ်လို့အချင်းချင်းပြီးတော့ဖတ်ပြသွားရမယ်။ဒီကနေ့မနေ့ကျွန်တော်တက်လာတဲ့သတင်းတွေကတော့မင်းကအချမ်းပဲဖက်စစ်စီခွေးကောင်းဆောင်မင်းအောင်လေကျွန်တော်တောင်ငူမြို့ကိုသွားတဲ့ကိစ္စကတော့ BBC ကကျွန်တော်တင်ထားတာတော့တောင်ငူမှာတဲ့ကေတုမဒီကျွန်တော်မြို့ရိုးကိုသွားဖို့တဲ့ကျွန်တော်စစ်ကောင်းဆောင်မှာဆိုပြီးပြောပြမိလေ။ကျွန်တော်တို့တည်ရတဲ့ဒရင်ရဆိုရင်တော့နေပြည်တော်မကြိုက်အတွက်ကိုဒုတိယခန်းစစ်နေနဲ့တွားရောက်ပြင်နေလို့ကျွန်တော်တည်ရပါတယ်ဒါကတော့နည်းနည်းလမ်းကြုံကိုကျွန်တော်ပြောပြတာပါအဲ့တော့ဒီကနေ့မနေ့ခစ်တိမီဒီယာဖော်ပြတာကတော့30မြို့အနောက်တပြေကုန်းရပ်ကွက်မှာပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့ဖွဲ့စည်းရန်အသက်35နှစ်မှအသက်65နှစ်အတွင်းတကြီးပိုင်းအမျိုးသား10ဦးရွေးချယ်လိုက်ပြီးတော့တာယာဝတီခလာရ35မှာစစ်တင်တဲ့ကျွန်တော်တလန်တက်ကပါမယ်ဆိုပြီးတော့ခစ်တိမီဒီယာဖော်ပြထားပါတယ်ဟိုတုန်းကဆိုရင်တော့အသက်16နှစ်ကနေ35နှစ်ကျွန်တော်မဖြစ်မနေစစ်မှုထမ်းပြီးဆိုကိစ္စပြီးတဲ့နောက်မှာလွန်ခဲ့တဲ့2ရက်သုံးဘက်ကအတန်တန်ထွက်လာတယ်အဲ့ဒါဘာလဲဆိုတော့အချမ်းပဲစစ်ချုံးကွန်စီကအတီးပြုတ်လိုက်ပါပြီတဲ့ပြည်သူလုံခြုံရေးကြီးကြပ်ရေးအဖွဲ့ဆိုတာဒါလည်းကျွန်တော်နမီပြောင်းထားတယ်ပြူစောတိကျွန်တော်လက်သက်အဖွဲ့တစ်ခုဖြစ်ပါတယ်အဲ့တော့အခုဆိုရင်အချိန်လေးကဘလောက်ထိဆိုးလာလဲဆိုရင်အသက်35နှစ်65နှစ်အတွင်းတကြီးပိုင်းအမျိုးသားတွေကိုကျွန်တော်ညွန့်နယ်လိုက်စူးစီးပြီးတော့စစ်တင်တန်းတွေကျွန်တော်ပေးတော့ပါမယ်ဆိုတဲ့သတင်းပါပဲအဲ့တော့မင်းတို့ကောင်တွေနိုင်ငံရေးကငါတို့နဲ့မဆိုင်ပါဘူးငါတို့က AI ကြောင့်ပါပဲငါတို့ကကြားနေပါဆိုတော့ရေပေါ်စီအောက်တန်းစားတယ်မင်းတို့အခုတော့ဘာပြောကြည့်နေလဲလာလေဦးမယ်မင်းတို့ကောင်တွေကြီးရရက်ွက်တွေမှာဒါမျိုးတွေကျွန်တော်တို့ပြည်သူလုံခြုံရေးတပ်ဖွဲ့ဆိုပြီးတော့မင်းတို့ကောင်တွေမဝင်မနေရဆိုပြီးတော့ပတ်စံပေးနိုင်တဲ့အကောင်မတက်တာပဲပတ်စံမပေးနိုင်တဲ့အောက်ခြေကြောင်းပွဲပြည်သူတွေတက်ကြီးပိုင်းနေရတော့အခုဒီကောင်တွေပြောနေရင်ပြည်သူလုံခြုံရေးကြီးကြပ်ရေးဆိုတော့ခေါင်းစဉ်အောက်မှာစစ်တနန်တွေတက်ကမှာတော့ကျွန်တော်ကမြင်အောင်သေးတယ်အဲ့တော့ကျွန်တော်ကပြောချင်တာမင်းတို့ဘယ်ဆိုရတဲ့ကိုလုံးမှာကိုစားမယ်ဆိုတော့ရေပေါ်စီတွေတိဖို့အတွက်ပါပဲအဲ့တော့ဒါကတော့ခစ်တိမီဒီယာဒီကနေ့မနေ့ပရမောင်ဆုံးတက်လာတဲ့သတင်းပါပဲဒုတိယကျွန်တော်သတင်းပုတ်ကတော့ပန်းတနုံမြို့နယ်မှာတပ်သားစုဆောင်းနေတဲ့မြင်းတို့ကျွော်အုပ်ချုပ်ရေးမှုတန့်စင်ဖဲဝိုင်းမှာပြန်လာစဉ်မှာပြစ်ခတ်ခံပြီးတော့ကျွန်တော်တေဆုံးသွားပါတယ်ကျွန်တော်ဘီနာမှာနိုင်ဖိဆာကိုခြာပြေးတာပါအဲ့တော့နောက်ထပ်ကျွန်တော်သတင်းပုတ်ကတော့မနေ့ကညကျွန်တော်သတင်းနေကြားတယ်လာရှုမြို့မှာအချမ်းပတ်စစ်ချုံးကွန်စီရဲ့လေရင်တွေဝဲတယ်ဆိုတော့လေရင်နဲ့ဘုံလာကျဲတယ်ဆိုတော့တင်းရလို့စင်မှာဒီကနေ့မနေ့မှာတက်မလာသေးဘူးဒါမှလည်းကျွန်တော်ကဗီဒီယိုပိုင်းကိုကြုံပြီးတော့ရက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တင်တဲ့အချိန်မှာခေတ္တမီဒီယာတို့ဘာလို့ချားမီဒီယာတွေတင်ကောင်းတင်ပါလိမ့်မယ်လာရှုမီဒီယာမှာမင်းကရေးသားချက်အများဆိုရင်တော့အချမ်းပတ်စစ်ချုံးကွန်စီရဲ့တိုက်လေရင်လေးစီးဟာလာရှုမြို့မှာပြန်ဝင်နေပြီးတော့ဘုံမလော်ဘီတွေပြောတာတော့မင်းကလာရှုမှာဘုံနာကျဲွားလို့သိရပါတယ်ဒါမှမဟုတ်ဒီတင်ရတော့မသေးချာသေးပါဘူးအဲ့တော့နောက်ဆုံးပြီးကျွန်တော်ပြောချင်တာကတော့ရှေ့မှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲလာရှုမြို့တင်ရတိတ်တော့မသေးချာသေးဘူးလင်းရင်လာဝဲတော့သေးချာတယ်ဘုံကျဲလာမကျဲလာဆိုတော့တိတ်ပြီးတော့မသေးချာဘူးဒါမှမဟုတ်ဘုံမအောက်တန်းသာလော်ဘီတွေရောလိုင်းမော်ဝါရမိုင်းကြီးဖျက်နေရယ်လာရှုမြို့သွားပြီးတော့ပြည်သူတွေမပြန်ချားဖို့နဲ့မနေညာစားပြီးတော့တိုက်စစ်တွေစားပြီးတော့ဖွင့်ပါပြီးစင်ပြူချင်းစစ်ကြောင်းကစားပါပြီးဆိုပြီးတော့ဘလိုလေဝါရမိုင်းကြီးဖျက်မယ်ကျွန်တော်ပုံမှန်လေကျွန်တော်ဘက်ကမီဒီယာတွေမတင်မချင်းလုံးဝမယုံကြားမှနေလို့ကျွန်တော်ပြောချင်တယ်နောက်ချုံမှလည်းတိုက်ပွဲတွေတော်တော်လေးကိုပြင်းထန်နေလေတယ်ပြီးတော့ကျွန်တော်တို့တတက73ဒီကနေ့မနေ့မှာကျွန်တော်တို့ကအလုံးရင်းနဲ့ဝင်ဆောင်နေလို့သိရတယ်နောက်မှဘောမှခွေးစလုံးသားနဲ့လင်းပြစ်ကိုတောင်းထားတဲ့ဗီဒီယိုဖိုင်တွေပါတယ်ပြီးတော့ကျွန်တော်တို့ဒီဘက်ချမ်းမှာဆိုရင်လည်းပကုတ်ကူခရိုင်အတွင်းမှာရှိတဲ့အချမ်းဘက်စစ်ခွေးနဲ့ပြူစောတိတွေကိုလက်နဲ့ချအញ្ញံခံဖို့အမြောင်ဆုံးအလင်းဝင်ဖို့တော်လိုင်းတပ်ဖွဲ့တွေကတော်ဘုံနဲ့ချပြီးတော့စာရင်ထုတ်ပြန်ထားတယ်အဲ့တော့အများကြီးမကြည့်နဲ့ကျွန်တော်တို့မနေ့ကညံရအောင်ပွဲကိုပဲကြည့်အဲ့တော့အမျိုးယုံကပောက်ကနောက်မှာကျွန်တော်တို့ပခုတ်ကူခရိုင်အတွင်းမှာရှိတဲ့ပြူစောတိတွေကိုလင်းတိကူတွေပေးပါအောင်ပြူစောတိတွေကိုလက်နဲ့တက်ဆင်ပေးပါအောင်ရိတ်ခါမလုံလောက်လို့ပြူစောတိတွေငတ်ပြီးတော့တရားတဲ့အကြောင်းတွေနောက်မှာအမျိုးငပောက်ကငူချင်းချလာတာကိုမြန်မာနောက်ကကျွန်တော်တင်ဆက်ပေးထားတယ်အတင်းရမှာကျွန်တော်စစ်သားစုဆောင်တဲ့ကိစ္စတွေပါပါတယ်အဲ့တော့ကျွန်တော်နောက်မှာစပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကမန္တလေးတိုင်းတတဦးမြို့နယ်မှာအရထားအယောက်100နီးပါးကိုစစ်တပ်ကပေါ်တာဆွဲခဲ့ပြီးအဲ့ဒီအထက်ကသူ့ရဲ့မိတ်ဆွေတွေအပါအဝင်55ယောက်ကိုစစ်တပ်နန်းကိုအတင်းအကျပ်ပို့ခဲ့ကြောင်းပောက်ကူတော်ကပြောပါတယ်။ဒီနေ့ဦးစင်းကစစ်မှုထမ်းအောင်နဲ့ပတ်သက်ပြီးမှကိုတော်ကကျွန်တော်ပြင်ပေးတဲ့ကိစ္စကဦးမှာ100လောက်ထားလိုက်တယ်။နော်100လောက်ဖားလိုက်တယ်ပေါ့ဗျာစစ်မှုထမ်းအောင်နဲ့ပတ်သက်ပြီး။အဲ့ဒီမှာဒကာဦးမြို့နယ်မှာတဲ့16ရက်နေ့ထောက်ရှာကုန်းရွာကနော်ညီကို၄ယောက်100လောက်ခုဒီနေ့ဦးစင်းတို့ပြောတော့မရတော့ဘူး။ဒါမှမဟုတ်
စမှုတန်းတော့45ယောက်ရွေးပါရဲ့တရားလုံးဖမ်းတဲ့ထဲမှာအဲ့လိုရွေးဖမ်းလို့လိုက်တော့ဒါတွေကအဲ့နေရာဥစ္စာဘုံမူးနဲ့တွေ့တယ်ဒီနေ့ဘုံမူးနဲ့သွားလို့ဘုံမူးလို့ခင်ဗျားတို့ရားလို့ဖုံးဖုံးနဲ့ဒါတွေကတပြို့လို့နဲ့မဆိုင်ဘူးဗျာတဲ့တပြို့နဲ့ကိုဘယ်နှယောက်ဘယ်နှယောက်ဆိုတာရှိပြီးသားတဲ့အဲ့ဒါထွေဥတ်တွေလှုပ်တာဗျာထွေဥတ်တွေလှုပ်တာတဲ့အော်ခရုတ်တွေကဖျဲရည်ယူနေပြန်ဖြစ်နေမလားလို့ဥစ္စာတော့တုံးတက်ချင်တယ်ဗျာတုံးတက်ချင်တယ်ဥပဒေတိုင်းရောဟုတ်ရဲ့လားလို့တုံးတက်ချင်တယ်ဒါဒီဒီနေ့တရာဦးနဲ့မှဖြစ်သွားတဲ့အရာကိုပြောပြရအောင်နော်တရာဦးနဲ့မှအသက်39နှစ်အရွယ်ပေါက်ကူရောဟာအဲ့ဒီအကြောင်းအရာတွေကိုပြီးခဲ့တဲ့ဩဂုတ16ရက်နေ့ကစစ်တပ်ကြောထောက်နောက်ခံပေးထားတဲ့မြန်မာ National Post သတင်းဌာနကိုပြောခဲ့တာဖြစ်ပြီးမြန်မာ National Post ဟာပေါက်ကူရောရဲ့ပြောကြားချက်ကိုသူ့ရဲ့ Telegram စာမျက်နှာကနေပြန်လည်ဖြုတ်ချခဲ့ပါတယ်အာဏာသိမ်းစစ်တပ်ရဲ့လမ်းမပေါ်ကပေါ်တာဆွဲတဲ့အကြောင်းတွေကိုသတင်းဌာနတွေကထုတ်ဖော်ရေးသားခဲ့ပေမဲ့လောက်ချံဖန်တီးတဲ့သတင်းတွေသာဖြစ်ကြောင်းစစ်တပ်ကမကြာခဏတုံ့ပြန်လေးရှိပါတယ်ပြီးခဲ့တဲ့ရပိုင်းကမှအသက်39နှစ်ပြည့်ခဲ့တဲ့ပေါက်ကူရော့ကအရိယာဝင်သားဟာစစ်တပ်ရဲ့ကြောထောက်နောက်ခံပေးမှုနဲ့ပေါ်ပေါက်လာတဲ့မဘာသာရဲ့ဒုတိယမျိုးဆက်ခေါင်းဆောင်တဦးဖြစ်ပြီး2021ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဥပဒေတူလိုမဘာသာခေါင်းဆောင်တွေထောင်ထဲရောက်နေချိန်မှာပေါက်ကူရော့ဟာအာဏာသိမ်းစစ်တပ်ကိုထောက်ခံရေးလှုပ်ရှားမှုတွေမှာရှေ့တန်းရောက်လာပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကမန္တလေးတိုင်းပြည်ဦးလင်မြို့မှာလုပ်ခဲ့တဲ့စစ်တပ်ထောက်ခံပွဲမှာတပ်မတော်ကာကွယ်ရေးဦးစီးချုပ်ရာဒုကနေဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နှုတ်ထွက်ဖို့နဲ့ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းထံအဖို့တောင်းဆိုခဲ့သူလည်းဖြစ်ပြီးအဲဒီနောက်ပိုင်းမှာတော့စစ်တပ်ကသူ့ကိုနိုင်ပိုင်းကြဖမ်းဆီးစစ်ဆေးခဲ့ပြီးရနောက်ပြန်လွှတ်ပေးခဲ့ပါတယ်။ပေါကူရဟာနိုင်ငံအလဲပိုင်းကပြူစောတိပြည်သူစစ်တွေကိုကြီးကြပ်ဖို့စစ်တပ်ကတာဝန်ပေးထားတဲ့သင်္ကန်းဝင်းနဲ့ပြူစောတိရဲမှတူပောင်းဝင်ပါတယ်။တိုက်ပွဲတွေမှာအရေးနေတဲ့အာဏာသိမ်းစစ်တပ်ဟာအထမလူသစ်စုဆောင်းတာတွေကိုလှုပ်လာနေပြီးရန်ကုန်မန္တလေးအပြင်စစ်တပ်ဌာနချုပ်ရှိတဲ့နေပြည်တော်မှာပါလူငယ်တွေကိုအတင်းအဓမ္မဖမ်းဆီးပြီးစစ်မှုထမ်းဖို့ခေါ်ဆောင်သွားတာတွေဟာခက်စိတ်စိတ်ဖြစ်လာနေပါတယ်။ဩဂုတ်လဆန်းပိုင်းကနေပြည်တော်ဝင်တိုးကိန်နာကစားတောက်ဆိုင်တစ်ခုမှာလူငယ်၅ဦးကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ပြီးစစ်မှုထမ်းမှုခေါ်သွားတယ်လို့အဲ့ဒီနားမှာနေတဲ့ဒေသခံတို့ကအတည်ပြုပါတယ်။ဖမ်းဆီးခံရတဲ့လူငယ်တွေဟာအသက်18နှစ်နဲ့30နှစ်ကြားလူငယ်တွေဖြစ်ပြီးတော့စကိုင်းတိုင်းနဲ့မကွေးတိုင်းတွေကလည်းအလုပ်လုပ်ကင်သူတွေလည်းဖြစ်ပါတယ်။နေပြည်တော်ကစားတောက်ဆိုင်တချို့ကိုလည်းစစ်မှုထမ်းအတွက်လူငယ်ကတောင်းထားတာတွေရှိနေပြီးစိုက်ပါရှင်တွေနဲ့ဝန်ထမ်းတွေကိုပီအားပေးတာတွေလည်းရှိနေပါတယ်။နေပြည်တော်ကအုပ်ချုပ်ရေးမှူးတူကလည်းလူငယ်တွေဖမ်းဆီးခံနေရတာဟာရက်ကွက်လိုက်စစ်မှုထမ်းစင်းရင်းတွေအတိုင်းမရတာကြောင့်လို့ဆိုပါတယ်စစ်မှုထမ်းအပတ်စဉ်တွေခက်စစ်စစ်ဖြစ်လာပြီးထွက်ပြေးသူလူငယ်တွေများပြားလာတဲ့နောက်မန္တလေးမှာစစ်မှုထမ်းခေါ်ရာကိုညအချိန်မီတော့မှအစင်းစစ်စီကဖမ်းဆီးတာရက်ကွက်ဒီပိတ်ဆို့ပြီးတော့ပေါ်တာဆွဲတာလမ်းသွားလမ်းလာတွေကိုဆုလိုက်အပြုံလိုက်ဖမ်းဆီးခေါ်ဆောင်တာတွေလုပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။ဒါတော့ကျွန်တော်ဒီဗီဒီယိုဖိုင်တော့မြန်မာနားကဒီကနေ့မနက်မှာကျွန်တော်တင်ထားတဲ့ဗီဒီယိုဖိုင်ပါပဲ။အမျိုးရုံငါပေါ့ပြောသွားတဲ့ဗီဒီယိုဖိုင်တွေကကျွန်တော်နေ့တူတော်ကိုရှေ့ရပိုင်းကျွန်တော်တင်ပြသွားခဲ့ပြီးတဲ့ဗီဒီယိုဖိုင်တွေပြန်ပြီးတော့ပါလာတာပါ။အဲ့တော့ကျွန်တော်ပြောလို့ဒီကောင်းနေဒီဗီဒီယိုဖိုင်တွေကိုတင်ပြီးတော့ပြန်မှာပြန်ပြီးတော့ဖျက်ချသွားတယ်။ဒါပေမဲ့ကိုလေးလက်ကမလွတ်ပါဘူးဆိုတော့အဲ့တော့ဒီကျွန်တော်တို့အမျိုးရုံငါပေါ့ကိုယ်တိုင်ကအမှန်တိုင်းကိုကျွန်တော်ဝန်ခံသွားတယ်။အချမ်းပတ်စစ်ရှုံးကုန်တဲ့ဒီပေါ်လာဆိုတဲ့ကိစ္စတွေမျိုးပေါ်တွေမှာပေါ်ပေါ်ထင်းထင်းကျွန်တော်လှုပ်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကလည်းရန်ကုန်မြို့မှာပြည်သူတွေကောင်းလို့ဘယ်မြို့နယ်မှာလာမသိဘူးပြည်သူတွေဝိုင်းဝန်းပြီးတော့ပြောလို့ယောက်ျားလေးကျွန်တော်၄ယောက်လား၅ယောက်လားမသိဘူးပြန်ပြီးတော့ကျွန်တော်လွတ်သွားတယ်အကျမ်းပဲကျွန်တော်စစ်ရှုံးကုန်စီနဲ့ကျွန်တော်တင်လာတော့အုပ်ချုပ်ရေးမှုတွေပတ်ကောင်းပါမယ်ပြည်စိုးတီးလည်းပတ်ကောင်းပါမယ်အဲ့တော့ဒီကောင်းလေးအဖွဲ့တွေကဘာမှအပြစ်မရှိတဲ့ပြည်သူ၅ဦးကိုကားပေါ်အတင်းဆွဲတင်နေလို့ဒီကျွန်တော်ရက်ွက်လေးကပြည်သူတွေဝိုင်းဝန်းလာတဲ့လားရောကောင်းလေး၅ဦးကိုပြန်လုပေးပြီးတော့ကားပေါ်အတင်းတက်ပြီးတော့မောင်းသွားတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေညီဖို့အရေးကြီးပါဆိုကျွန်တော်ထပ်ပြီးတော့ပြောချင်ပါတယ်အဲ့တော့ကျွန်တော်နောက်မှာမနေ့ကလည်းဒီအမျိုးရုံကပေါက်ကပဲလိုင်းမော်တက်ပြီးတော့ငိုချင်းနေချထားတယ်။အောက်ချီယာကောင်တွေကအပေါ်အမှတ်တိုင်းတင်မပေးလို့ပခုတ်ကိုခရိုင်ထဲမှာပြူစောတိတွေငတ်ပြက်ပြီးတော့တရားတဲ့ကိစ္စတွေရောအရှုံးနဲ့ရင်ဆိုင်တဲ့ကိစ္စတွေနောက်မှာဘလို့လေးငိုချင်းချတာဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။ဦးဇင်းတို့ကတခါတလေပြောတယ်ဆိုတာကမြေပြင်တရင်တွေကိုအမှန်တရားပြောပြခြင်းဖြစ်ပါတယ်။အခုဦးဇင်းတို့မြိုင်မာဖြစ်သွားတယ်မြိုင်မာဟုတ်ပြီမြိုင်စခန်းထဲမှာဦးဇင်းစစ်ကြောင်းရှိတယ်အဲ့ဒီစေချောင်းကတခါအဲ့ဒီစေချောင်းကနေမှဗျူဟာမှုတွေတင်ပြမယ်အဲ့ဒီဗျူဟာမှုတွေအထက်ကိုတင်ပြပါမလားဦးဇင်းတို့ဒီရက် line နဲ့လွှတ်လိုက်တဲ့အကောလို့လွှတ်လိုက်မှ၄ရင်ဆိုညနေမှရောက်တာဖြစ်တာကမနေ့၄နာရီ၅နာရီကတည်းကဖြစ်တယ်ခံလာတော့အတန်ထွက်လာရောက်တော့၄နာရီ၅နာရီမှထိချက်ကလုံးဝမရှိဘူးပခုတ်ကူတမ်းမှမအလုံးလုံးတဲ့အလုံးလုံးချင်တယ်ခံလာလို့စောက်တန်တွေထွက်လာတာ
อ่ะมันไอ้ตั้มมามูรีดอมมาอุซึนโนหลอกตะเด้งโหคันๆลงไม่เอาติติจาๆไม่เอาอุซึนโนนี่เนี่ยไปจินน่ะป้อไล่หมอไม่ล่วงจิมุไล่หมอไม่เปล่าจิมุไต่ไห่ไปจินน่ะไต่ไห่ลงคันนี่อุซึนโนมาตั้มมาพ้องนี่แหละสิอ่ะไปบ้านน่ะแลปู่ล่ะเว้ยอะชุบิวามุรีดิแลปู่ล่ะเว้ยอุซึนโนดีไม้มาผิดตัวเลยอ่ะโหลมาไม่หลุดอ่ะดีเมียเพียงอ่ะสึกกูอ่ะลงอ่ะลาลงไม่เอาเมียเพียงสึกกูลงอ่ะลาลงไม่เอากางเกงอ่ะสึกกูเว
လိုမတတ်မတော်မဖားနိုင်ဘူးဖြစ်ပြနေတဲ့အမှန်တရားမြေပြင်မှာဖြစ်ပြနေတဲ့အမှန်တရားကိုပဲပြောနိုင်မှာအောက်ကလူတွေကအချင်းချင်းခင်ဗျာဒုတိယဘုံမှုအစဉ်ကဘိုလ်ချုပ်ကိုတင်ရဲလိုက်မယ်ထင်တယ်လားတဲ့နယ်မှုအစဉ်ကတိုင်းမှုကိုတစ်ခါတလေအကုန်လုံးတင်ရဲလိုက်မယ်ထင်တယ်လားတိုင်းမှုအစဉ်ကတစ်ခါတလေညီပြတော်ကဘိုလ်ချုပ်တင်စီကိုတင်ရဲလိုက်မယ်ခင်ဗျာထင်နေလို့လားမတင်ရဲလို့အဲ့လိုဖြစ်နေတာပေါကူရောပေါကူရောပေါကူရောလွတ်လိုက်တဲ့စစ်ကြောင်းအချင်းနေဘလို့လဲအပေါကြားတယ်နော်မြည်နေတော့ငါပေါကူလိုက်တဲ့စစ်ကြောင်းနေသားဘလို့လဲနေသားတစ်ချက်ရှုပေါကူရောကဲဟိုမှာကြည့်အောင်ပေါကူရောလွတ်လိုက်တဲ့စစ်ကြောင်းရဲ့နေသားတစ်ချက်ရှုနေရဘူးလဲနဲ့နေသားဘလို့လဲပေါကူရောပေါကူရောပေါကူရောနေသားဘလို့လဲပေါကူရောကဲဒါပါလေးတွေပေါကူရောဒါပါလေးတွေပေါကူကြည့်အောင်ဒါပါလေးတွေပေါကူရောကဲအဲ့တော့ဒါဒီနေ့မနေ့ကတော့ကျွန်တော်တို့ပထမအဦးဆုံးအရင်ဆုံးကြည့်ရတာတော့အမျိုးမျိုးကျွန်တော်ငပောက်ခဲ့ဒါကျွန်တော်အချမ်းပဲဆီရှုံးကောင်စီရအတင်းမှာပေါ်လာဆိုတဲ့ကိစ္စတွေကိုဝန်ခံရတဲ့အပြုံမှပဲကျွန်တော်ရှေ့မှာလည်းဖတ်ပြပြီးသွားပြီပခုတ်ကူခရိုင်ထဲမှာရှိတဲ့စစ်ခွေးတွေပြူစောတွေတွေအများဆုံးလက်နဲ့ချပါဆိုပြီးတော့ဒေါ်လိုင်းတက်ဖို့ဝင်နေရ20ရင်းနေရဆပြီးတော့ကျွန်တော်ဒရော်ကုန်းနဲ့ချပြီးတော့စာတွေထုတ်ပြန်ထားတယ်အဲ့လိုမှပို့ဘူးဆိုရင်သူတို့ဘက်ကတမျိုးပြီးတမျိုးတရားပြီးတရားကိုတင်သွားမယ်စတယ်ပြီးတော့တိုက်ခိုက်မယ်ဆိုပြီးကြေညာထားရတယ်အညီဒီကျွန်တော်တို့ပေါင်းမြူနေဆိုရလဲပခုတ်ကူခရိုင်ထဲမှာပါပါတယ်အဲ့တော့အမျိုးရုံငပောက်ကသူ့ရဲ့ခရိုင်ထဲမှာရှိနေပြူစောတိတွေငတ်ပြက်နေရအကူကြီးလှမ်းတောင်းတယ်ပြူခွေးတွေကျွန်တော်တို့အတော်လေးကိုအသေးပြောက်တွေမြည်ရအများကြီးမကြည့်နဲ့ဟိုနေ့ကကျွန်တော်မြန်ရကိုင်းတော့မှရေစကောင်ကျွန်တော်ဘက်ကတက်သိမ်းနေအောင်ဘော်တွေရတယ်ပြည်သူတွေဘလို့ချိုးချိုးလဲစစ်ခွေးတွေကျွန်တော်အရှင်ဖန်းစည်းရမိတယ်တက်တဲ့ပြည်တော်ပိုင်းတွေကျွန်တော်ဘက်ကချပြပြီးဖြစ်ပါတယ်အဲ့တော့အမျိုးရုံငပောက်ငိုချင်းချနေဖို့ထောက်အောင်ကျွန်တော်ပခုတ်ကူခရိုင်အတွင်းမှာရှေ့ရပိုင်းတွေမှာကျွန်တော်ဆက်ပြီးတော့တရင်ကောင်းတွေကြားဖို့ရှိတယ်တရွာပီးတွေကကျွန်တော်တမျိုးပီးတမျိုးမြိုင်မျိုးပေါ်ကိုလဲပေါ်တင်ကိုတက်ပြီးတော့တိမ့်မဲ့တရင်ကောင်းတွေကြားဖို့ရှိပါတယ်အဲ့တော့အမျိုးရုံငပောက်ကိုပြောချင်တာမင်းတို့ကောင်တွေအရန်ဇားရှိနေဆိုရင်မန္တလေးကိုထွက်တော့မပြေးနဲ့မင်းအရန်တက်တည်ရှိနေဆိုရင်ဒီပေါင်းမြို့နေထဲမှာပဲမင်းရအောင်ဒီတော်လိုင်းတက်ဖွဲ့တွေမချမီးမင်းရှိကိုရအောင်လာလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်နောက်မှဆက်ပြီးတော့ကြည့်ရမှာတော့ဘောမအောက်တန်းစားခွေးတော်သားဇော်ဖုံးကြီးကျွန်တော်တို့မနေ့စောစီးကျွန်တော်ငိုတံပါကြီးနဲ့အဘအေးနဲ့တတက73ကိုတော့ကျွန်တော်ဘက်ကအလုံးကြီးနဲ့ဝင်တိုက်နေပြီလိန်ပစ်ကူပေးပုံဆိုရင်နောက်မှဘလို့လေလောင်တဲ့ခါဆိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တတက73မနေ့ညတွင်းငယ်မှာ B1 အဲ့ဒီတရားဘက်ကဈေးဆိုင်သားမှာ PDF 10ရောက်လောက်ကအရင်လာပြီးတော့မှကင်းထောက်တယ်ကင်းထောက်တာကိုအဲ့ဒီမှာရှိတဲ့တာဝန်သိပြည်သူတွေကတရင်ပေးတယ်အဲ့တော့တက်ကကောင်တွေကအဲ့ဒီ10ရောက်လောက်ကိုတိုက်ဖို့ပြုတ်ဖို့ပြင်ဆင်တာတို့ပြန်ပြီးတော့တုံ့ပြန်မှုလုပ်တာတို့တခုမှမရှိဘူးတဲ့ကြောက်တာကြောက်တာအဲ့တတဲ့ရပြောတာအခုက B2 ရဲ့ခေါက်ကွင်းရဲ့ကိုဗစ်ကိတ်ရရှိတယ်အဲ့မှာကိုဗစ်စစ်လို့ကိုဗစ်ကိတ်လို့ခေါ်တာအဲ့အထိပြက်ကတ်မှုဖြစ်စဉ်ဖြစ်နေပြီအခုမနေ့7နာရီကနေစဖြစ်နေပွားချမ်းနေပြီနောက်တစ်ခုကခင်ဗျားတို့တတက73နဲ့ကတော့ကျောင်းဝကြီးကတော့တနင်္လာမှာအဲ့မှာ G1 တယောက်ဦးဆောင်နေလို့ပြောတယ်နော်ခမားတို့စစ်သားစိတ်မွေးတော့ခမားတို့အခုထိုးပေးနေတယ်ခြေလင်တက်တက်ပဲအကုန်လုံးလှုပ်ရှားပြီးတော့မှတိုက်ခိုက်နေရတယ်ခြေလင်တက်ကလူတွေတနာပါနော်ခမားတို့ကပူလည်းမပူပေါင်းဘူးနော်ထွက်ပြေးပြီလေမပြောချင်လို့တော့ကျွန်တော်ဆဲပြီးလိမ့်မယ်ပုံးဖို့တော့ဖွက်ဖို့တော့ချောင်းဖို့တော့စောက်အလံပြူထောင်ဖို့တော့ပဲထောင်တယ်လိုးမှမီးလို့ဆဲပြီးเออเมโนตัดทวินตรินอกุฏิดีล่ะอะหุเมโนดูใสไม่ฉิวเนาะตะเกเพล่ะฉีลินฉีเมียนฉีลินฉีเมียนอีเวเนาะเมโนสิตาใสมามามวยล่ะฮะอะกุฏิณีโหล่ะโหล่ะฉีลินตะเบจีทวาจีล่ะอะกุ B2 กိတ်เนี่ยขောက်ควินเนี่ยโอซอนาโกบิกိတ်เนี่ยมาอะกุซะพี่โหมาปิดณีบีโหอ่ะเนาะเอจะทวามาฮะอะบากาจุจีลิงปิกูไม่ไปรู้รู้อะเล่นแน่ขยันมาลองรู้รู้ไม่ပြောเน่မင်းတို့စောက်ပစက်တွေမင်းတို့ဟာနဲ့မင်းတို့ပြန်ဆိုတာမင်းတို့စစ်သားသိမရှိဘူးအဲ့တော့တတက73ကိုရန်သူကတိုက်နေတာเนาะ5 6ရက်9ရက်ရှိနေပြီကဲအဲ့တော့ကြားတဲ့အတိုင်းပဲဒီကနေ့မှကျွန်တော်ပွဲတွေကတော့နေရာဆုံးမှကျွန်တော်ကနေပြီအဲ့တော့
ကျွန်တော်မောင်မတွေနောက်တစ်ပတ်တွင်မှာကျွန်တော်တရင်ကောင်းနေစုံပြုံပြီးတော့ကြားဖို့ရှိတယ်ဒီကောင်းနေခုဖင်ကုန်း online တတကကျွန်တော်73ကလည်းဒီအပိုင်းတွင်မှာကျွန်တော်တိတ်မကြိုင်မှာအလံပြထောင်ပြီးတော့အရှင်ဖန်စီရမ်းပြီးတဲ့အကောင်တွေများဖို့ကျွန်တော်ရှိပါတယ်အဲ့တော့ကျွန်တော်နောက်မှာနောက်ဆုံးပိတ်တစ်ပုတ်အနေနဲ့ဖိုးရပိုင်းကလည်းကျွန်တော်ဂျုံမျိုးမင်းရဲ့တမင်းစာပြီးတော့ပါအောင်ကျွန်တော်တင်ပေးထားတယ်ဒီနေ့ဆိုရင်လည်းတကုံးမလေးပုတုမလေးကဒီဂျုံမျိုးမင်းနဲ့တလေတန်နဲ့ထွက်လာရောနော်အဘားတို့ကတဖြည်းဖြည်းနဲ့အဘားရဲ့ကျွန်တော်တို့မြောက်ကျောက်တဲ့ကျွန်တော်တို့ယောဂဆိုတဲ့တမင်းခေါ်စာပြီးတော့ခိုင်းလို့ဆက်ပြီးတော့ကြည့်လိုက်ရအောင်အခုရပိုင်းမှာမြောက်ကြောင်ယောဂပြန်လဲပြီးတော့ကုဆတ်နေတယ်လို့လူသေဆုံးမှုတွေလည်းရှိတဲ့အတွက်WHO ကနေပြီးတော့ဒီကမ္ဘာလုံးဆိုင်ရာအရေးပေါ်ချိန်တွေဖြစ်ကြေညာထားတာရှိပါတယ်။ဒါကြောင့်လည်းနိုင်ငံသီးသီးမှာဒီမြောက်ကြောင်ယောဂကိုအသိပညာပေးလှုပ်ရှားတာတွေအသိပညာပေးဆွေးနွေးဟောပြောတာတွေနဲ့မြောက်ကြောင်ယောဂကိုကာကွယ်ရေးအတွက်ကြိုတင်ပြီးတော့ပြင်ဆင်နေကြတာရှိပါတယ်။ဒါကြောင့်မို့လို့ကျမတို့အမျိုးတွေအနေနဲ့လည်းယောဂကိုကြိုတင်ကာကွယ်ဖို့ကြိုတင်ပြီးတော့ရှောင်တင်နိုင်ဖို့အတွက်မဟုတ်ပါနဲ့။ဟုတ်။ဒါပြင်ကျမတို့နိုင်ငံခေါင်းဆောင်တွေကိုမြောက်ကြောက်ယောဂဖြစ်နေမှာကျမစိုးရင်အတင်းချာဆင်းလာမိရလေရှိကျမတို့တက်မတော်ကာခွေးဦးစီးချုပ်နိုင်ငံတော်တမန်ရကျမတို့နိုင်ငံအကြီးအကဲတွေကမြောက်ကြောက်ယောဂများဖြစ်နေပြီလားကြာပြီကြာပြီဟောသူတို့မာရပင်းရေးချာကတာမြောက်တော့မဟုတ်ဘူးသူတို့မာရရင်ရေးချာကတာမြောက်မြောက်ကြောက်ယောဂဖြစ်နေပြီလားဆိုပြီးတော့တင်းစားဟိုတန်ဆူရရေးတန်ဆူရရေးတော့မရှိရဲ့ဆိုရင်ဒီပါတယ်ကျမတို့နိုင်ငံခေါင်းဆောင်အနေနဲ့ကခေါင်းဆောင်ဆိုတာကနိုင်ငံခေါင်းဆောင်ဆိုတာနိုင်ငံရဲ့မိခင်နိုင်ငံရဲ့ဖခင်လေအင်ဂျင်မှာခေါင်းမိုးကမလုံဘူးဆိုရင်ဘာမှလုံးလို့မရဘူးဆိုတော့အင်ဂျင်ရဲ့ခေါင်းမိုးနဲ့ဒီနိုင်ငံမိခင်နိုင်ငံခေါင်းဆောင်တွေကိုယ်တိုင်ကယောက်ျောက်ယောဂဖြစ်နေပြီလားလို့ကျမတန်ရရဝင်ပြပါတယ်ဆိုလည်းဆိုရင်ဖြစ်ပါတယ်ယောက်ျောက်ယောဂမဖြစ်ပါစေနဲ့လို့ပြောင်းပါတယ်ဖြစ်နေတာကျွန်တော်တို့ကတော့ယောက်ျောက်ယောဂကိုရခဲ့တာတနည်းဒီပါပြပါတော့မယ်ဟုတ်ပါဘူးယောက်ျောက်ယောဂဆိုရင်ပြတနည်းဒီပါရှိတော့မယ်ယောက်ျောက်ယောဂကိုရတယ်ဆိုတော့မြန်မာနိုင်ငံသားတွေတော့ယောက်ျောက်ကသိမထူးကြတော့ထင်တာပါပဲ။ဟုတ်ဆိုမြောက်ကြောက်လေ။ယောဂနာမည်ရလဲအဆမ်းမြောက်ကြောက်တယ်။အေးပြုံးလဲပြုံးမိတယ်။ဟုတ်။ဟုတ်ကြ။မြောက်ကြောက်ယောဂကြီးမြန်မာနိုင်ငံကိုကူးဆက်လာခဲ့ရင်တကယ်ပဲမြောက်ကြောက်ကပြန့်နှံ့သွားမှလားမသိဘူး။ကျွန်တော်စိုးရင်လေ။အဲ့တော့ကျွန်တော်နိုင်ငံကြီးတော့မြောက်ကြောက်နိုင်ငံကြီးမဖြစ်ချင်ပါဘူးဗျာ။ကဲအဲ့တော့ကျွန်တော်ဒါကတော့ဟိုဘက်ရောက်ကဘောမတွေကျွန်တော်တက်ညီလက်ညီကိုသူတို့ရဲ့အပမှာမြောက်ကြောက်ယောဂဆွဲကန့်နေပါပြီဆိုပြီးတော့လိုင်းမော်တက်ပြီးတော့ကျွန်တော်ဆောက်ရှက်ခွဲထားတဲ့ဟာလေးနဲ့ပဲအဆုံးသတ်ထားတယ်အဲ့တော့မင်းတို့အဘမြောက်ကျောက်ယောဂဖြစ်နေတာတော်တော်လေးကိုကြာပြီးမြောက်ကျောက်ယောဂနေမို့တရုတ်ကျောက်တွေယောဂ PDF ကျောက်တွေယောဂအဲ့ကြောင့်မို့ကျွန်တော်မနေ့ကတောင်းပန်မှာသွားပြီးတော့ဗာလဲဟိုမြူရိုးပြန်ဖို့လို့ဗာလို့နဲ့အမှန်တကယ်ရေတရာသွားချီပြီးတော့နေပြီးတော့မကြာကြီးအတွက်ကိုဒုတိယခန်းစစ်ကျွန်တော်သွားပြည်လို့တရင်နေကြားပါတယ်အဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းလေးတစ်ဖြက်ကတော့ဗီဒီယိုဖိုင်လေးလေးရှင်းကောင်းရှင်းသွားပါလိမ့်မယ်စကားရည်လေတော်တော်လေးကိုများတော့လိုက်တာအဲ့တော့ကျွန်တော်ဘယ်ရှင်နေပဲဒီနေ့ဗာတွေပဲဒီနေ့ကျွန်တော်အမြဲတမ်းတိုင်ငံအားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ